ီလိုဥတွေထုတ်ရတာအန်တီရဲ့ကြောင့်မော်တော်ဆိုင်ကတိုက်ခါတွေပါဖြစ်လို့ရှိလို့ရှိရင်ခေါင်းချီတာများကြတယ်အုတ်ဆုံးဆောင်လို့ရှိလို့ရှိရင်အသက်တော့မပါပါဘူးပေါ့ထိခိုက်တာရတော့ရတာပေါ့အုတ်ဆုံးမဆောင်ဘူးဆိုရင်အင်မတန်အင်လာအင်အကိုအန်တီရဲ့များပါတယ်ဒါကြောင့်မလို့နံပါတ်မတော်တက်တက်ကြွကြွနဲ့မြစ်တာအစင်သာအပြည့်အဝနဲ့ကြိုးစိုးတဲ့မော်တော်ဆိုင်ကယ်စီးလူငယ်လူလက်ပိုင်းများလူကြီးကတော့တိတ်မစိကြပါဟာမိန်းကလေးတွေလည်းစီးရတော့တော်တော်ကြောက်ရွံ့ကောင်းနေအိုးထုတ်မပါနဲ့အဲ့တော့အိုးထုတ်စီးကြပါဆိုတာပထမအချက်နောက်တစ်ချက်ကမော်တော်ဆိုင်ကယ်သမားတွေနောက်မှမှသတိထားကြပါဘာဖြစ်လို့လဲဆိုတော့ကားတွေနဲ့မော်တော်ဆိုင်ကယ်တွေနဲ့ရှုပ်တဲ့ခါကြလို့ရှိရင်ဒီကူမီးရဲ့ဆိုမော်တော်ဆိုင်ကယ်သမားကလည်းနာမှာပဲ။ဘာဖြစ်လို့လဲဆိုတော့မော်တော်ဆိုင်ကယ်သမားကအကောက်ဝင်နေတာကို။အဲ့တော့ဒီမတို့ကရေတချိတ်ချိတ်နဲ့ကျင့်နေရတယ်။ဒါဒီမတို့ကအားပေးခြင်းလို့လုပ်ပေးပြီးတော့အားမရပဲနဲ့အားရရော့ပုံနဲ့ရေစိတ်ပူရတာနဲ့ပဲ။အဲ့ဒါကြောင့်မလို့အန်ဒီမရှိအောင်ကြည့်ကြပါ။အဲ့ဒီမတို့လုံကြုံရေးတွေကလည်းဖယ်ခိုင်းရတာပေါ့နော်။ဖယ်ခိုင်းတော့ကောင်းကောင်းပြောလို့များတော့ဩကြသိကြရောအဲ့တော့လည်းနားထောင်လို့မတောင်းဘူး။အဲ့တော့ကျမကဥပမာလေးတစ်ခုအနေနဲ့ပြောတာပါကျမတို့တူတူခီးလမ်းတစ်ခုကိုရှောက်တဲ့အခါမှာတူဦးပေါ်တူနားလည်မှုရှိရတယ်စီကံထိန်သိမ်းရတယ်တယောက်တယောက်ချင်းတယောက်ချင်းကကိုယ်မှာစီကံထိန်သိမ်းမှုတာဝန်ရှိတယ်ဆိုတော့လက်ခံရတယ်အဲ့ဒီလိုလုံးမှကျမတို့သွားခြင်းနဲ့ခီးကိုချောချောမောမောနဲ့အထီးခန့်ကြီးမဖြစ်ဖဲနဲ့ရောက်ပါပါဒီမိုကရေစီလမ်းဖြစ်ရတယ်ဒီလိုပါပဲကျမတို့နိုင်ငံမှာသတ်ချောက်စေကျော်ရှိတယ်ဒီသတ်ချောက်ဆယ်ကျော်သောပြည်သူတွေကဒီမိုကရေစီလမ်းကြီးပေါ်မှာပြောရမချောင်းမြောင်ပြူပြူသွားဖို့ဆိုတာကညီညွတ်ဖို့ဘလောက်လုပ်လဲစစ်ကောင်စီကိုဘလောက်လုပ်လဲဆိုစဉ်းစားကြည့်တာပါအဲ့လိုလူတိုင်းလူတိုင်းဟာတာဝန်သိစိတ်တတ်နဲ့ငါစီငါစစ်ကောင်ရှိရမယ်ငါအများကြီးရွေးရက်တတ်နိုင်တဲ့မြတ်လုပ်ရမယ်ဆိုတဲ့စိတ်ဓာတ်ကိုမွေးမှကျမတို့ဒီလမ်းကြီးကိုရှောက်သွားတဲ့အခါမှာထောက်မြောက်ဖြစ်ပါပါဒီမိုကရေစီကိုမရစေချင်တဲ့လူတွေရှိတယ်ဆိုတာကိုမမေ့ရပါနဲ့အဲ့ဒီဒါကြောင့်ဒီမိုကရေစီလိုချင်တဲ့လူများစုကြီးကပို့ပြီးတော့တတိရှိဖို့လိုတယ်ဆိုတာကျမအခုကနေဒီနေရာနဲ့ပြောပြပေးကျမတို့အားလုံးဒီနေ့တစ်ချိန်တစ်ခါမှာကိုရောက်ချင်တဲ့လမ်းကြီးပေါ်မှာရောက်သွားတဲ့အခါကိုကဒီကရှိဖို့ညို့ဖို့ကြည့်ရတာလေအကျိုးတွေကိုခံစားရမှာပါလို့ကျွန်တော်ပြောရင်းနဲ့ညီကိုချုပ်ပါတယ်ကျွန်မဆက်